ကျွန်တော်မင်္ဂလာပါကျွန်တော်တို့ fighter under team အစီအစဉ်ပုံမှန်တက်ဆက်နေတဲ့ချွေကိမဖြစ်ပါဘူးเนาะကျွန်တော်ဒီနေ့တက်ဆက်ပေးချင်တဲ့လက်ဝဲပွဲလေးကရန်နိုင်ထွန်းနဲ့ပေါ့เนาะမူတိုင်း fighter တို့ရဲ့အဲတွစ်ဆုံပွဲလေးပေါ့เนาะဆိုတော့ရန်နိုင်ထွန်းကတော့ကျွန်တော်တို့မနေ့တုန်းက TGN เนาะမနေ့တုန်းကလက်ဝဲပွဲမှာအစွမ်းမြတ်အနိုင်ယူသွားခဲ့တဲ့မူတိုင်း fighter ကိုလေးထွန်းနဲ့အစွမ်းမြတ်အနိုင်ယူသွားခဲ့တဲ့ fighter ပေါ့เนาะဒါပေမဲ့သူကခုမှကောင်းတော့မဟုတ်တော့အရင်ကတော်လေးကောင်းတဲ့ fighter ဖြစ်တယ်မြန်မာလက်ဝဲလောကမှာ1 to 5 win နဲ့ fighter ပေါ့နော်ဆိုတော့အရင်ကသူဘယ်လောက်ထိကောင်းမလဲဆိုတော့ကျွန်တော်လည်းဆက်လက်ချီးကျူးခံစားနေရနော် round round ကြီးတိုက်နော်ကျွန်တော်ကအဒီတော့ဖြစ်ပြီးတော့ winner fighter ကတော့ပြင်းနှံပေါ့နော်ပြင်းနှံအပြတော့ဖြစ်ပါတယ်ဟာထွန်းထွန်းကဆိုကျွန်တော်ထွန်းကလည်းဆိုမင်းတို့ကမှသူ့ဆက်ကြဖို့ပေါ့နော်သူကောင်းတဲ့ fighter ပဲကြပါအစ်ကိုမောင်အစ်ကိုမောင်ရတော်လေးတောင်းမှန်ခဲ့တော့နော်ဟိုလိုကနေအချိန်ငားပါတော့ပြီးတော့မှပြန်ထိုးတော့နိုင်ရတော့မထပ်ပါတော့ဆန္ဒဒုက္ခရကနော်ဂျန်နိုင်ဖုံးလုံးဖွန်တူပညာ1 2တွေထိုးတယ်လုကစ်ခက်တယ်ပေါ်ပါကောင်းတဲ့ fighter ပဲလို့ရှင်နိုင်ထွန်းကသူ့ထိုးတော့ဘုံမှုလို့လို့ပုံစံမျိုးတော့ပေါ်ပါအပ်ပြီးတော့ကျန်တော့ right foot ထိုးရချေနော်ရှင်နိုင်ထွန်းရဲ့ညာ white တွေက quality တွေလေးကောင်းတော့ရှင်နိုင်ထွန်းကျန်တော့ဖက်ကူတွေထိုးတယ်ကျန်တော့လက်တီတော့ trolley corner ဖက်တော့လက်တီတော့ power look ခက်တယ်နော်တွင်းခက်တယ်မင်းတို့ကကြိုယူပွဲမှာသူကဒုတိယခေါင်းမွေးအနေနဲ့ထူရတာနော်ကျွန်တော်ပုံရှော့ထိုးရဲ့ကဲရောင်းရောင်းပရောရှော့ဖြစ်သွားမှာနော်ဘူရောင်းလူကြီးချက်စီစပါပြီဒီရချိမင်းရှင်လာနော်ထရဆော့ဖျားပေးနေနော်ဒုက္ခရခဲ့တဲ့ဂျန်နထုံးချက်ထောက်ရဲဂျန်ထုံးချက်တဲ့ချီရနော်ဂရက်ဖိုက်တာကိုလုကစ်Thank you.
ပေါ်ပါကောင်းတဲ့ fighter ပဲနော်ရှန်နိုင်ဖုန်းကဒါပေမဲ့သူ့ထက်ပေါ်ပါပေါ့သူ့နဲ့ပေါ်ပါတူတဲ့ fighter နဲ့တွေ့ရင်တော့သူအခုလိုပေါ်နိုင်မှာမနည်းဘူးဘူးဆိုကြပါနော်ဘုံဘူးဘူးဆိုလဲလို့ပဲနော်ပေါ်ပါကောင်းတယ်သူ့နဲ့ပေါ်ပါခြင်းတူတဲ့ချန်ဒူးယူချန်ဒူးယူနဲ့တွေ့ရင်ချုံသွားတာနော်ကျွန်တော်တို့ချက်ထောက်တယ်ဒုက္ခကနေတော့ကျွန်တော်တို့ဒီ time ဖတ်ကြတာလည်းတောင်ပေါ့နော်လက်ပြီးအကျုံးမှာကျွန်တော်လုပ်ဝင်သွားတယ်လက်ပြီးအကျုံးမှာဘူးလို့ကြည့်ရစ်စောင်းနေတယ်လည်းတောင်းနေရတယ်တူလူကြီးတောက်ချောက်ကန်နော်ဒီတိုင်းဖိုက်တာနည်းထုတ်ကြည့်ဖြစ်ထုတ်နေဖြစ်ပါရဲ့နော်ရှင်းနေထွက်လူကြီးဒရက်ဆက်ကန်ချက်လေးကြောင့်ဒီနော်ပေါင်းလို့တော့ရှောက်ကန်တော့ကိုရှိုးရထိုးရကျန်တော့ခေါင်းနဲ့တိုက်တဲ့စက္ကန့်နဲ့ပဲနော်ရောနူဒူရချူပြီးဆိုပါနော်ဖြစ်ငယ်မူတိုင်းဖိုက်တာတော့ဟိုတရကွေးလိုက်နော်ဂျန်တိုင်းကလက်တိချက်လက်တိထူးချက်ရောက်ဖုန်းကြီးရတော့ဒီကောင်မင်းမရတက်တက်ရိုက်လို့မရဖုန်းကြီးတွေ့တော့တော့ပြေးရတယ်ရောင်းတိချက်သူ့ညီမရောသူ့ညီမရောဖြစ်လို့တာပဲနော်အဲ့တော့အတွင်းထက်လေခက်တယ်အတွင်းထက်အပြင်ထက်လေတော့ချောက်ခက်တယ်နော်ဘူတာဖိုက်တာပေါ့ဘောပြောလို့ဒီပြေလို့ဝန်တူပုတ်ပုံမရှိနေတော့ချောက်ဘူးနော်အိုးမူတာဖိုက်တာတော့မဟုတ်ပါဘူးဒီလိုမျိုးတက်နေရောဖင်ငါအဲ့လိုလုပ်ပြီးကနေတော့ဆောက်ပါတော့နော်ခုခေါင်းနဲ့တိုက်တယ်ခေါင်းနဲ့ထီမီကိုထီးရနော်ဘယ်လိုဖိုက်တယ်လဲမြောက်တက်ကိုတုံးတာပဲတော့ဘယ်ဝိုက်ဒီခဏတော့ဘယ်ရောညာတော့ပြပါวะဒီထွက်တော့ဖိုက်ရတော့ခုခေါင်းနဲ့တိုက်တယ်မဟုတ်တော့ထီးခုအဘူရရတဲ့ထီးရနော်ခဏတော့အဘူရရချက်တွေတော်ရချက်တွေခုတော်ရချက်တွေပေါက်တယ်နော်ခုခဏတော့လက်ထီးရနော်မူတိုင်းဖိုက်တာအိုးခေါင်းနဲ့တက်မှောက်ပြီးမူတိုင်းဖိုက်တာတိကျချီမှာခဏထွန်းရကောင်းတဲ့ပြေးဆောင်မှာမူတာဖိုက်တာအမှတ်စီရနေပြီကျောက်ဖျားပေးနေနော်ဒုက္ခတွေကလည်းတွေ့ဆက်တင်ဆက်တွေတော့ကောင်းလိုက်လက်ပြီးပို့နော်
ထွန်းထွန်းစုပ်ပြပြီးနေလဲပေါ်ရှိုးတွေထူတယ်အခုရရတယ်ချည်ရနော်ကျွန်တော်ထွန်းခေါင်းနှစ်ချက်တွေချပြီးမှောက်ပြီးမူတက်ဖိုက်တာတကြချီမှာတော့ကျွန်တော်ထွန်းခေါင်းနှစ်ချက်ကိုတက်ထီပြီးတော့အမှတ်တွေထပ်ပြောရှင်တွေထပ်ပြောရင်နော်မစရီကတည်းနော်တကြချီပါမစရီရှိပြီနော်မစရီရေနနောက်တစ်ချီမစရီရေနရှုံးဝင်နော်ကျန်တွန်းနားလုံးပြေပြေးနေပြီခုစနာထုနေချီနော်ငါဘောနတွန်းနေနော်စနာထုနေပိုရှိုးတို့ထူရခုခေါင်းနဲ့ချက်တိုက်ပြီးခေါင်းနဲ့ချက်တိုက်ပြီးမှောက်ပြီးကဲအေးမွန်ဒက်ဖိုက်တာကောင်းပါနော်ခေါင်းနဲ့တိုက်တဲ့ချိန်မှာဒီတုတ်ချီကပြီးဆုံးပါရနော်ကျန်တဲ့လည်းနဲ့ထွက်လာရင်နော်တိုးလို့မူးနေပုံထောက်တယ်နော်ကျန်တော့ဘုရားဖိုက်တာဒီဟုတ်လေးချင်များရွှေ့လို့လာပြီနော်အတွန်းဒီချင်းမှာပူပြီးပရက်ရှာပေးနေတွေ့ရနော်ဖျက်ပေးလို့ထိုးနေတွေ့တယ်ခုခေါင်းနဲ့ပါခေါင်းနဲ့ခေါက်ကုန်နော်ခေါင်းနဲ့တော့ချက်ခေါက်တယ်ခေါင်းနဲ့ခေါက်တယ်ခေါင်းနဲ့ခေါက်တယ်နော်အိုးငွေတိုက်ဖိုက်တာလူတွေပဲနော်မျိုးစုံမျိုးစုံစော်လုံးငွေတိုက်ဖိုက်တော့ကျင်နေနော်ခေါင်းနဲ့လည်းတိုက်တယ်ခေါင်းနဲ့လည်းခေါက်တယ်စပီးလည်းထိုးတယ်ဒရောင်းနဲ့လည်းရိုက်တယ်နော်တွင်းဆက်တင်ခက်တယ်ရောပေါ်ရှော်ရီယောတို့ ਇਸ ေနောက်ခံရနော်ဒီမူတက်ပိုက်တာသူရုပ်မှာစနေတုံးခေါင်းနဲ့တိုက်လို့မူတက်ပိုက်တာတက်တက်ဖားရနော်စနေတုံးပြောကဲလေးကြီးမြောက်မှာစနေပဲခေါင်းနဲ့ချက်တက်ထီလို့မူတက်ပိုက်တာအမှတ်စီရေကနေပြီနော်ကဲသူချင်းတွေအမှတ်စီဒီကနေ့ကသုံးရင်ရှိပြီနော်သုံးရင်ရှိပြီတော့နောက်ကြည့်အမက်ဆေ့ချ်အခြေခံနားတောင်းလိုက်နော်မူတာဖိုက်တာခုနားတောင်းပြီလို့နောက်ကြည့်လည်းဖိုက်နော်ခုစမှာတော့အမက်ဆေ့ချ်ရဲ့ထင်းတော့အရှုံးမယ်နော်အမက်ဆေ့ချ်သုံးရင်ထိတိုင်းရှုံးမယ်ဂျန်နယ်တို့ထောင်းနေပြီးစောက်နေကြည့်ဘူးမနော်ခေါင်းနဲ့တော့ဆောက်တက်ရောကျန်တယ်တော့အဲ့ခေါင်းနဲ့တက်ဘုရားဖိုက်ရတဲ့ချုပ်ကျူတွေတိုက်ချုပ်ကျူတွေတိုက်ဖို့ရှိတာနော်ဒါဆိုဘိုလ်ရှိုးတွေထိုးလို့ကျန်တယ်တော့အပတ်ကတည်းထိုးလို့ခေါင်းနဲ့ထက်တိုက်ပဲကဲမှောက်ပြီအိုးမြန်မာရဲ့ခေါင်းတော်တော်မှန်နော်ခေါင်းကောင်းချင်းဆောက်တာဒီအမှားအမှားချင်းဆောက်တော့အမချင်းဆောက်တော့မူတိုင်းဖိုက်တာလုံးဝလဲသွားတယ်နော်ရှင်နယ်ထုံးကဘာမှတော့မဖြူနော်ဆိုတော့ဒါလေးကတော့ရှင်နယ်ထုံးရှင်နယ်ထုံးရဲ့အရင်ဆုံးကမူတိုင်းဖိုက်တာကိုလက်ထုံးနဲ့အတိုင်းယူခဲ့တဲ့ပွဲလေးပေါ့နော်ဆိုတော့အရင်ကလေးကရှင်နယ်ထုံးထိုးလေးပေါင်းနေဖိုက်တာဖြစ်တယ်ပေါ့နော်ဆိုတော့စုံနေချပေးတဲ့တွေ့လာအောင်ကြိုးစားတင်ပါတယ်လို့ဆိုရင်သာလည်းပွဲကောင်းတွေကိုနေ့စဉ်နဲ့များပုံမှန်တက်ဆက်ပေးသွားမှာဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်ကြပေးကြပါနော်အောင်ကြိုးစားတင်ပါတယ်